မင်္ဂလာပါ Play Football with Head and Brain Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ဘောလုံးချင်းညီကိုအတွက် share ပေးချင်တာကတော့ body faint ခန္ဓာကိုယ်အရင်တစ်ချက်ပြပြီးတော့ဘောလုံးစွဲလိမ်ထုတ်သွားခြင်းပဲဖြစ်ပါတယ်ခင်ဗျာ Messi ရဲ့ရိုးရိုးလေးနဲ့တစ်ဖက်ကစားသမားကိုတစ်ချက်ရိမ့်ပြီးတော့ 1-by-1 ကြော်တဲ့အကုတ်ကိုဒီဗီဒီယိုထဲမှာဘယ်လိုလုပ်ရမလဲဆိုတာစဉ်စဉ်ရှင်းပြပေးရတာခင်ဗျာဒီနည်းလမ်းလေးကတော့ရိုးရိုးလေးနဲ့တစ်ဖက် open hand ကိုလှည့်စားပြီးတော့1-by-1ကြော်တဲ့နေရာမှာတော်တော်သုံးဝင်ပြီးတော့ထိရောက်ပါတယ်ဒီနည်းလမ်းကိုအသုံးပြုအတွက်လူပေါင်းကြီးစရာလည်းမလိုပါဘူးခြေတန်းရှည်စရာလည်းမလိုပါဘူးပြီးတော့ကိုလိုချင်တဲ့လမ်းညာကိုထိထိရောက်နဲ့မြန်မြန်လေးသွားနိုင်တဲ့နည်းလမ်းကောင်းခုဖြစ်ပါတယ်ခင်ဗျာလူရဲ့မသိစိတ်အုံနောက်မှာဖက်လူရဲ့လှုပ်ရှားမှုပေါ်မူတည်ပြီးတော့ပြန်တုံ့ပြန်တတ်တဲ့ sense reflex ဆိုတာရှိပါတယ်ဒီနည်းလမ်းကအဲ့ဒါကိုအသုံးချတဲ့နည်းလမ်းဖြစ်ပါတယ်ဒီဘောလုံးထွက်တဲ့ပုံစံအသုံးပြုဖို့ခန္ဓာကိုယ်တစ်ခုလုံးသို့မဟုတ်အခုံးကိုတစ်ဖက်သို့လုံးဝထွက်မဲ့ဟန်အဝင်ဒါမှမဟုတ်အရင်ပြပါမယ်အဲ့လိုအခုံးရင်းနဲ့ခန္ဓာကိုယ်ဟန်ပြတဲ့တပြိုင်နက်တစ်ဖက်ကလည်းလိုက်ရင်းပါလိမ့်မယ်ပြီးမှဆက်ခနဲ့စက္ကန့်အပိုင်းချလေး split second မှာအမြန်လေးတခြားတစ်ဖက်ကို6ရက် outside ကိုအသုံးပြုပြီးတော့အမြန်ဘောလုံးထွက်ပြီးဆွဲပြေးထွက်သွားတော့ပါမယ်ဒီနည်းလမ်းကိုအသုံးပြုမယ်ဆိုရင်အဆင့်နှစ်ဆင့်ရှိပါတယ်ပထမအဆင့်အနေနဲ့ဘောလုံးကိုအစအရှိမထုတ်ဖက်နဲ့ကဆိုင်ဆိုင်လေးတစ်ပတ်လူစီကိုထည့်ဆွဲရမယ်ဒုတိယအဆင့်အနေနဲ့သူ့နာရောက်ခံသည်တလန်းဒါမို့တလန်းကြော်လောက်အလိုအဲတခါလေအရန်လက်ကတ်သွားရင်ကတ်သွားနိုင်တယ်အဲ့လိုခြေနေမျိုးမှာ body faint တစ်ဖက်ကိုအမြန်ထွက်မဲ့ဟန်အရင်ပြပြီးတော့တခြားတစ်ဖက်ကို outside နဲ့စက္ကန့်အမြန်ထုတ်ပြီးဆွဲပြရမယ်ဒီနည်းလမ်းကတိုက်စစ်ကစားသမားတွေတိုက်စပေးတွေရဲ့ဂျင်းတဲ့ကြက်တွေနဲ့ကတ်ထွက်တဲ့အခြေအနေမျိုးတွေမှာသုံးရန်တဲ့ဘလုံးထွက်နေမျိုးဖြစ်ပါတယ်။ဒီလမ်းကိုလေ့ကျင့်မယ်ဆိုလို့ရှင်ပထမအဆင့်အနေနဲ့တက်ပင်ဘလုံးကတ်ဆဲစိတ်လေးဆွဲတာကိုပိုင်နိုင်နေအောင်လေ့ကျင့်ရမှာဖြစ်ပါတယ်။အဲ့ဒါကျင့်ဖို့အတွက်ကျွန်တော်တို့ကုန်းဒါမဟုတ်မကန်ခုလိုပါတယ်။မကန်ခုကိုအကွာအဝေးခြေလမ်း30စာလောက်ထားပြီးတော့ဟိုဘက်ဒီဘက်ဘောစအရှိကြီးမထုတ်ဘဲနဲ့ကတ်ဆဲစိတ်လေးအရင်ဆုံးမှန်အောင်လေ့ကျင့်ရမယ်။မှန်လာပြီဆိုမှ speed no ကိုတင်ပြီးတော့လေ့ကျင့်ရမယ်။ဒုတိယအဆင့်အနေနဲ့ကတော့ body faint ဒါမှမဟုတ် shoulder drop ခန္ဓာကိုယ်ရိမ်းရံပြတာကိုလေ့ကျင့်ဖို့လိုလိမ့်မယ်။အဲ့ဒါလေ့ကျင့်ဖို့အတွက်လေ့ကျင့်မှတငယ်ချင်းတယောက်သို့မဟုတ် fight dance ရှိသို့မဟုတ်ကုန်းရှိကိုကွာဝေးခြေလမ်းဆယ်လမ်းစာလောက်ထားပြီးတော့ဘောလုံးကိုထည့်ဆွဲရမယ်။စိတ်ထဲမှာပွဲဟန်ထည့်ထားမယ်။နားရောက်ခံဒီတလန်းဒါမှမဟုတ်တလန်းဝက်လိုလောက်လေးမှာကတ်ပြီးတော့ခန္ဓာကိုယ်ရိမ်းဟန်ပြပြီးတစ်ဖက်ကိုစက္ကန့်အမြန်ထွက်အောင်ပြန်အိုက်နေရနေပြီးတော့ဘောလုံးကိုမြင်မြန်အစရှိထုတ်ပြရတယ်ကျွန်တော်တင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကဘောလုံး YouTube ပြီးတော့ကျွန်တော်တို့လိုဘောလုံးကစားတဲ့လူတွေအတွက်လူငယ်တွေအတွက်အထောက်အကူဖြစ်စေရမလို့မိတ်ဆွေတွေပါဝင်ညင်မှာအဲ့လိုလူငယ်တွေရှိရင်လည်းဝင်မြောက်ပြောင်းအောင်ညာကျွန်တော်တင်ပေးတဲ့ဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုလို့ရှိရင် YouTube Channel လေးမှာလည်း Like and Subscribe လုပ်သွားဖို့မမေ့ပါနဲ့နော်ကျေးဇူးအများကြီးတင်ပါတယ်ညာနောက်တော့မှပြန်လည်းတွေ့ဆုံကြတာပါ